YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမနေ့လည်းဖက်ကဲစမ်းပါဦးမြ။ဘာလဲ။ခင်ဗျပြောချင်တာပြောပြီးတော့အခုရှောင်နေပြီလား။အမလီဟဲငါ့အစ်စင်မဖို့ဒီဟစ်တဲ့နဲ့စက်တရေမရှိမင်္ဂလာမရှိ။ဘာဖြစ်ပေါ်လဲနဲ့။ဒီမဲ့ရှင်ကမင်္ဂလာမရှိုံနေမရှိတာ။တမဟာမင်္ဂလာဘာမှပြရတာ။ဒီရောမဆူဆွဲနေ။ဒီမဲ့ဆူဆွဲနေတာမဟုတ်ဘူး။အမှန်နဲ့ပြောနေတာ။ရှင်ကိုအေးမျိုးဘာကြီးပြောကြတယ်ဆိုတာရှင်အနေဆုံးဖြစ်မှာပေါ့။တမောခူရနိုင်ဒီပြည်ဒီပါတယ်ရှင်ဘစကစီမရှိကဲမရှိပြောကလို့တမချင်းတမအပြင်းလဲဝပြီတမမင်္ဂလာပွဲလည်းပြက်ရပြီရှင်မလို့လို့ပေးပါနေမင်္ဂလာပွဲပြက်တာမပြက်တာဒီငါနားမလဲသူကနေလည်းမဆိုင်နေခူရနိုင်ပြေးမှုတာမလိုက်ပြေးမှုတာငါမှမသိတာဒီမှာမလင်းလင်းဒီကိစ္စမင်္ဂလာပွဲကိစ္စဆိုသူညမတဘွားလည်းနဲ့တက်ဆိုင်ခမားကြောင့်သူပုံမိသားစုတွေရက်ကွက်ထဲမှာအဆက်ရအေးခင်ဗျားပြောတာပြေတာလေဆိုရင်သူမြမရဲ့ချစ်သူခင်ဗျားကိုတော့ရှင်းပြလိုက်မယ်တောင်းပါလိုက်ဗျာဟုတ်တယ်ကျမကပြောတာမှန်တယ်အေးရှင်းအဲ့ဒါမှမလုပ်ပေးဘူးဆိုရင်ရှင်းတဲ့သမားရဲ့သက်ဆိုင်ရာစကားပြောရတယ်နော်ဖမနေညီတော်မောင်နှမနှစ်ယောက်လို့စိတ်ကင်းသွားလာလဲပြောကြကြပါဦးအေးညီတော်မောင်နှမအခုရောက်နေငါအိမ်ရှင်းမှာရောက်နေတော့နော်ညီတော်မောင်နှမနှစ်ယောက်လို့ပိုင်နဲ့ကျူးလူမှုအသေးအချက်မှုနဲ့ပြန်ပြီးတရားစွဲလို့ရတယ်ဒါလည်းလားအေးပေါ်လေရှင်းလောက်ထားအောင်မော်အတော့နဲ့ဆိုတော့ရှိရနော်ချင်းခွေမကြုံရေခတ်တော့ကြုံမှာကောချင်းရခွေစရာမလို့ရေလက်ခတ်စရာမလို့ကြောက်ရင်မအပြည့်ရှိတယ်အေးညီသူများအပြောင်းမခံကြင်လို့ရှိရင်ဒီစက်ငင်းငင်းနေပေါ့အေးဘာလဲရှင်းရတော့နေထိုင်တော့လို့ပြောရတာအဲ့တော့ပုတ်ပုတ်ဖို့သိမှာပေါ့မမဘာဖြစ်လျာလေးမင်းတို့ပြစ်ဘာဖြစ်မှာလဲမောင်လေးရဲ့အေးရှေ့မှာလာပြီးဘယ်ဟာအဆုတ်ထုံတယ်မလို့လာတော့ညံ့နေကြုံနေရဘလို့ဖြစ်ရလဲထောက်ပြောပြဆမ်းဘာဖြစ်တယ်သိကြည်မင်းမောင်မင်းကြီးကွာဒါပါကိုကြီးရအဖတ်လို့ပြီးပြောမယ်ဆမ်းပါနဲ့ဟိုငါတေတော့ငါငါလောက်ကငါလောက်ချင်လိုက်တာတော့ဘာလို့လဲမမရဘလို့ပါလဲဘလို့ဖြစ်တာလဲကျွန်တော်ပြောပြဆမ်းပါဟိုင်းကျောင်းမလေးကျွန်တော်ဘာမှမဝေးရဲခေကမွေးတော့လောက်ဆက်ချက်တော့လောက်လို့နော်ဟုတ်တယ်ဟဲ့တတော်လင်းတာယူလာမှာဆက်စရာကောင်းနေပါရုပ်ဝတ်ထဲမှာဘလို့နဲ့အနေနဲ့မလားပြောပါတယ်တမီးရယ်ဘာမှစိတ်မသုံးဖြစ်နေကြတယ်တော့ဖြစ်သမျှချက်ကောင်းနေပဲလို့ဟမ်းမိတ်ပါဘာချမေးဒါမင်းကဘာလို့ပြောတာလဲတမီးရယ်စိတ်မကောင်းဖြစ်မှနဲ့ပြောနေရမှာလားဟုတ်တယ်မေးအင်းမင်းကညီမလေးနဲ့တပေါ်မထူလို့မင်းလာတော့ပြက်သွားရဲ့ဆိုနေတာကျွန်တော်ရောက်တော့တော့ထွက်တာခုငါဗျာဟိုလင်းနဲ့ဆိုတဲ့မင်းမတပုတ်နေမရှောက်ပြောလို့မမလေးရင်းမှာပြတ်သွားတယ်ကျွန်တော်တော့မကြင်နေဘူးဘောင်းကြည့်နေဖူးဆိုရင်ဆေးဝင်မှာလည်းလည်းလိုက်ပါနဲ့ရှက်ကွက်စချီတွေတော့တိုင်ဖို့ဖိဖို့တွေခက်ခွေရကြီးကြီးဝါလင်းမှာဘူးဒါတိုင်လို့ရရမှုမုံတွေဘာမှစက်ပေထောက်ထားနိုင်မရှိဘူးဒါဗဆက်သင်းရဲနဲ့အမှုတေးတမီးရောဒီလင်းနဲ့ဆိုလဲမင်းမောင်းလွယ်လွယ်နဲ့တော့မတင်နိုင်ဘူးတကွကွနဲ့တော့ပြန်မအောင်ရဟုတ်တယ်စီလိုချင်လို့ပါဟိုပဲစီရှိလားမသိဘူးစစ်တယ်ဒီမှာလေဘလောက်သားလဲ30သားလောက်ပေးပါပဲစီရောစီရလားစောင်းစီဒီဘက်နဲ့ရောမထားတော့ပါဘူးနော်ဒီရောပါဦးညီမလေးရဲစစ်ပါလေဦးလေးကိုမျက်စိနဲ့တတ်နေရတာမှမဟုတ်တာရောမရောတော့ပြေသိနိုင်မှာအမညီမလေးအမကရာထွက်တဲ့ပြေပဲဟိုလေအမစနဲ့ကြိတ်ရောင်းတာမဟုတ်ဘူးအမမကတဆင်ယူရောင်းရ
တို့စီမှာရောမရောတော့မသိအမကတော့လုံးဝရောမရအောင်ဒါနဲ့ပဲစီစစ်တင်နေပါတယ်နဲ့ဘာလို့ရှင်းလျှောက်ပြောနေရလဲရှင်းရမရောပါမယ်ရှင်းဆိုင်မြောက်ပြန်ရောချင်ရောမှာပေါ့ကဲမစီပဲစီလည်းပြောတစ်ဆင့်သားသုံးရင်ဟမ်ပဲစီကျတော့စစ်မတင်မသေးကြဘူးစီစေးရလဲခေါင်ခိုက်နေရပဲ250ထားလိုက်250တော့မရဘူးဝေရတဲ့ဆိုင်သွားဝေကျုပ်ကတော့တပြားမှမလျှော့နိုင်မလျှော့လဲနေမဝယ်ဘူးကောင်းလုံးနိုင်နဲ့မပေါ်လို့ရှိတဲ့တိုင်းနဲ့ရှိတာမဟုတ်ဘူး။ပဲစီစစ်မစစ်တာအာမမခံ။ဈေးတာမလျှော့ချင်။ဒီသားနဲ့ခွက်ချင်တယ်လည်းပြည့်ချင်မှပြည့်။ဟင်းပြောတဲ့နုံးနိုင်တော့ညစ်ကားအစင်ကြီးမင်းပြော။စင်ကြီးမင်းမပြောနိုင်ဘူးအမှန်တိုင်းပြောနေတာရှင်မကျင်နဲ့လဲသိလိုက်။ဟင်းတော်ညင်းတော်တော်တော်တရားတော်ကြီးတောက်တိုင်းကခုတည့်ချင်ဆိုဆို။တော့တော့ပါပါအတုပါနဲ့ရှင်းဆန်ကိုလာဝယ်မိတာတော့နောက်လာရလို့မဆုံးဘူး။ဝဲဝဲစောပန်ပြောမှုကနဲ့ကြောက်ဖွဲမှာဘကွန်နေ။အဲ့ဒါကဘဝလုံးလိုက်ရတော့ကောင်းမတော့ဘူး။ဒါကပစိပသာဟာမှာแค่นี้แหละจังก็อยู่มากองมาไม่เข้าหวังอยู่เลยรู้ยะดิงาเสวโตตี่หาโหเราเวมซ้อนหนองเวกงจาไปแล้วไม่ตีบ่าวตอเวกงน่ะหอบปองเลยอะคู่เกลูเยกว่าญาติหมอไม่ใส่ซ่าจ่อเราเกจิมะบายอยู่เลยเปียวอ๋อโตแต่ไหนกองนี่แหละเดี๋ยวเนาะแล้วที่ซึ่งเนี่ยซอมเลยบินในตรงนี้ก็ซ่าเดี๋ยวมาเตยแค่นี้แหละ ผู้เป็นแน่อีหมูโนตะมี้ซาเนี่ยอยู่กันนี่จะมามีลาเว็บเป็ดตาล่ะนี่แหละเฉซุงยีก็หญ้าอูไม่จําแน่เนาะหาตะเรนอี้จะยาปีตาโหโหมักเข็มมาวุอ่ะแหละตะเรนอี้จะเลยยาได้เลยเปียวดีจะมาบ่รู้วีอ๋อตะเรนอี้จะยาได้ส่วนแม้มีตั่วตาจ้าหญิงโนบ่าอีเปียวซะมาตรุบ่ผิดละควยตัวจ้าจําอ่ะลิตรุตะมี้ซาเนี่ยก็ตะเมนอยู่เว็บพี่เปียวไล่ตาบ่รู้มุบะซักกะนี่อนุมันแม่ๆเปียวให้หนูผิดตัวอ่ะล่ะ อธิกาดีโลมักเข็มมาอุ๊ยแม่บ่ตนเมงว่ากูส่งฟ้องเพียวชุบไปได้มั้ยลูกเอ้ยบาเฮ้ยยังไม่เสร็จก่อนแท้มากูจะรู้ซะตะตะนี่กูจะว่าลาด้วยชุบไปได้แหละเฮ้ตะโลตะนี่กูจะตั้งใจไม่ได้อูเนาะดาเฟยอเอ้มาดาอีหมูทีนี้มาได้ลูกเปียกูอ้าเนี่ยจะตู้ดีถั่วไล่มั้ยดิเนาะอ๋อเอ้ๆๆ มาเรียนหมอมงเลยบาดิอาดิบามากองนี้ลงบาเรียนเดี๋ยวดีบ่บาเรียนหมอลงอีบาเรียนกุ้งๆบาเรียนมันไม่ไหวเลยเออกองนี้ก็ลงงาวันโหเห็นโดนล้างอ่ะเยอะอ๋อมาดิพี่จะลงเมงลาบาเนาะวะส่งมาจุบาเลยเนี่ยเปียไปลงซะลงมั้ยเข้าเลยเนี่ยเปีย ทำไมล่ะซาวโนเมเข้าเลยเนี่ยดูเรื่องซาวมาเลยกูก็ล่ะอีหมูเนี่ยดิฮะกูก็ล่ะอีหมูเนี่ยเข้าเลยเนี่ยอ้าวไม่ต้องพยายามๆมาเลยไม่ได้เลยไม่ได้เลยพาพี่ออกมาเลยไอ้อีหมูอ่ะนี่จ่อๆซุแล้วกองเนี่ยโคยาไล่ปีบุเด้ไม่ขึ้นไหนน่ะเปียอีหมูอ่ะไอ้โหลเมนเซอร์ไม่เข้าป่าวอีเป็นลูกติโคยาไล่ปีบุเลยเลยจนเอาติไปมาบ่เปีย มันเลยเอ้ยเมยเนี่ยอยู่นี่ดล่ะโคยาไล่ปีบุเด้ลูกนี่โตตัวจ้องเลยสินี่เนี่ยตัวเนี่ยเพญ้าบ่มาโดดิก่มมาเนี่ยโหลเหลนโจแท้ๆน่ะป่ายบ่แพ้น่ะอีบ่นี่เนี่ยยกคลีอ่ะเนี่ยโจปัญญาเลียแหละแต่ปิสิยุษาแหละตัวโตเนี่ยจ้างน่ะสรนี่โตตัวเบ้แล้วลุกขันเลยบ่มะเลยโคยาไล่ปีบุเด้ไม่มาเดียวกันเหล่งงาตากองไม่อยากไหนโนอะน่ะจ้างโมนี่อมีพั้นนี่ล่ะ นี่ตรุบ่คงก้าวล่ะเด้คนนี้กำนับเดียวเนี่ยอะไรกูบ่นี่เบ้อแล้วแต่อำนาญนี่บ่เห็นนี่แหล่โจแท้มาซุโลว่าตรีปีนี่ล่ะ
ဒီမောဒီလိုအတော်ကြီးဒီမင်္ဂလာဘုရားကျုပ်ဖြတ်တယ်မိုင်မအဲ့မင်္ဂလာဘုရားစုံမချုံနဲ့တော့ဗျာဟဲ့ဒါထူးဆိုင်ကဘလို့တော့မတော်ဘာဘောကတိနေတာနော်လိုက်တော့ကဲထားဖို့တော့ကြီးအကြီးမဆိုးတယ်မိုင်ပါတော့ဝိမောကြီးเอ้ยโนจันนี่ตัวเองเลยเนาะนี่ยืนจ๋าเนี่ยซุปเปอร์โบดิส่งนี่เว้ยโมเดลเฮ้ยโมเดลอ่ะมันนี่ตลอดชมมวยได้กังวะมาชกกับโบดิส่งนี่ไม่ย่าดอกกูมันนี่ดุขะไปตัวมวยดาเนี่ยดิมาชกกับโบดิก็ไม่ย่าดอกกูกังวะตลอดมวยได้กังวะเอ้ตะเกเรมาเว้ยจิตามาอะล่ะเว้ยไม่เข้ามาอูยเจมาแล้วดิตีตะเหมี่ยวอกงลุพ่นฉะไล่ตาอีมุนโนมิงลาบวยเลยตะคาได้เปลี่ยนยอเออตะนาบ่าดิญีอ่ะแหละมิงลาสาวันนี่จะมาตะมี้ซาเนี่ยก้วยอ่ะเลยลูกไม่ตัดหน่อยอูเลยจะมาแล้วตรุเนี่ยก้วยเสียจริงเนี่ยสันน้อเนี่ยเปล่าเลยตามาหมกตาโอเคป่ะผู้บ่ายอ่ะดูแล้วดูแล้วชักคนมันจะเข้าไม่มีว่ะဘောဒီဟိုပြောင်းလာရပိုင်းမယ်ရှိတယ်အဖိုးနဲ့ကောင်မလေးကဘာတယ်ကောင်မလေးကိုဖိုးရဒီဝင်ပြေးထားလေဟိုတခါလေးနဲ့ကားတယ်လာခေါ်သွားတယ်ခါးရီးဆိုင်နဲ့ကားနဲ့ပြန်မှုပြီးတယ်ဘာလဲနောက်တယ်ဘယ်ကမဝီညင်လိုက်တာကို့အိမ်ဘေးကိုဘယ်လိုလူမျိုးတွေပြောင်းလာလဲဆိုတော့မသိဘူးလားဟဲ့ဘာဖြစ်ရမှာလဲအဖိုးနဲ့ကောင်မလေးပုံစံကြည့်လားအဖိုးရကောင်မလေးရစပွန်ဆာပဲဖြစ်ရကောင်မလေးပုံစံပဲကြည့်ပါလားစားတောက်ဆိုင်မှာတချင်းဆိုရဆိုမဆိုရင်အနေခက်မှာအလုံးလုံးတာပဲဖြစ်ရမယ်ဖိုးပြီးပုံအဲ့လိုရရှင်နေပုံနော်ဟုတ်ရင်ညရလေးဘာမှချို့ပေါ်ချဆွေမျိုးတွေဖြစ်နေပါဦးမယ်ဟာမကဲမဝေးဒီအစင်နဲ့ဒီစင်အမျိုးတွေဖြစ်နိုင်မှာမလားဟိုရကြတယ်ဘယ်တော်လေဟုတ်တယ်ဟုတ်တယ်လို့မဟုတ်ဘူးမခင်မအောင်ရေဟုတ်ကူဟုတ်နေတာမခင်မအောင်အေးကြောက်ရေဒုက္ခတွေမှာဈေးရောင်းနေလေပြင်းနေနိုင်အောင်လည်းမသိလားဟုတ်ကဲ့ဟေးကောင်းနေတော့တယ်ပြင်းနေတာဒီလိုလေးသာတော်မလားသမီးအဘဘိုင်မို့လေ။အော်မုတ်ကတိတ်တော်မကြမ်းတော့ဘာကြီး။ကောင်းမြင်းမောင်းနဲ့ရွှေရမင်းပဲကြဲတော့ရ။ဘာဘာစားလို့လဲ။မစားဘူး။မစားပဲလည်းညဘာကြီး။ဘာဖြစ်လို့ဈေးတွေခေါ်ရတော့။ဘို။တမီးကဘာဆုံးမရစီလို့။ရှင်ဆုံးမစီရစီလို့။ဟုတ်တယ်တမီး။တမီးစကားကိုလက်လွတ်တယ်မပြောပါနဲ့ကွယ်။ကျမဘယ်သူဘာတွေပြောနေလို့။တမီးအတင်းဖြစ်နေပြောနေတာ။အဖအားလုံးကြားတယ်။ကျမအတင်းပြောတာမဟုတ်ဘူး။ကျမမှန်တာကိုပြောတာ။မှန်တာပဲပြောပြောမှားတာပဲပြောပြောအကျိုးရှိမဲ့စကားအပြစ်မရှိတဲ့စကားကိုပြောဖို့ကောင်းတာပေါ့သူ။ကျမအဖကျမအဖမပြောနဲ့ကျမအမေရောပြောလို့ရတယ်။ကျမပါစက်နဲ့ကျမပြောတာဘာဖြစ်လဲ။ဈေးတယ်ခေါ်ပြီးဈေးလဲမဝယ်ပဲနဲ့ဗစက်ကပွားစီပွားစီနဲ့အလကအချိန်ကုန်နဲ့အာရုံနောက်တယ်။ဈေးရောကတော့နောက်ကျတယ်ပွားမယ်။ဟုတ်ကဲ့ဒီခရင်းမလေးဒီလိုအတည့်ဖြစ်နေတာပြောရင်တနည်းတော့ဒုက္ခရောက်တော့မှာနာမည်တင်မလေးကြောကြောဆိုတဲ့ကောင်းတဲ့ခိုးရနိုင်တင်းဖြစ်ခိုးရနိုင်တင်းဖြစ်လို့ပြောသူကပြောလို့ရှိရင်နင်းနဲ့သူနဲ့ပြင်းညားပါမလို့ဖြစ်စည်းဥစ္စာနဲ့သူ့နဲ့ချမ်းသာဆိုနင့်ကိုသူကဘယ်လဲတော့ခံနေမှာမလဲခေါ်ရလိုက်သေးမှုတဲ့မိမတဲ့မှာလိန်ကောင်းသားကောင်းမရနိုင်အဲ့ဒါကြောင့်မို့နင့်ကိုအမိဖမ်းနေတာอ
တိတ်မဒါပါတော့ငါရှင့်နဲ့ကိုကြက်တည်းဖဲ့တယ်ရှင်နဲ့စင်းရင်ရှိမှဖဲ့ပေးနိုင်ညီမနဲ့ငါကြမှာဘာမှစင်းရင်စင်းရစရာမရှိပါဘူးဟာခမည်းဘက်ကမရှိဘူးကျုံတို့ဘက်ကရှိခမည်းဘက်ဆက်တရားငယ်လို့တုံမြင့်မာနေဒီကွက်ဟင်းမရှက်ဝဲရလူရဲ့ကြားမှာကောင်းမဖို့ရအောင်ဖြစ်ခဲ့ရရှင်မစင်မတင်ပြောခဲ့တဲ့စကားတူတမဘွားခုလုံးမဲဆက်ဖြစ်သွားတယ်အေးအဲ့ဒီအတွက်ရှင်တန်အောင်တန်ကြီးတော့ပြန်ပေးရအောင်တန်ကြီးဘာတန်အောင်တန်ကြီးလဲတော်တော်တယ်ဘာဖြစ်လဲမမဘာမှမဖြစ်ပါဘူးမောင်လေးရဟုတ်ပါလေလင်မရလို့ဘောက်လာတဲတယ်မမဒါတော့ဘူးပြနေတဲ့ပြဿနာတွေကမမဘက်ကကြီးပဲဒီမောင်လေးကွာလုံးနေပြောလေဘာသိလို့ဘာမှမပြောဘဲနဲ့တော့တို့ကအတလူကြီးပြဿနာလာရှာနေမှာမဟုတ်ဘူးမမကြီးမောင်လေးရေအဲ့ဒီအီမိုးဆိုတဲ့ကောင်းလာကြအောင်လေမောင်လေးဘယ်တော့သိလို့လဲအဲ့ဒီကောင်းလေကျောက်ကျောက်ခွေရလိုက်ပြေးဘူးတဲ့ဟဲ့အေးသူ့ယူမဲ့အကောင်ကလေအဲ့ဒီအเจ้าကိုတီးပြီးမင်္ဂလာပွဲပြစ်သွားတာအဲ့ကြောင့်မို့အဲ့ကောင်မကလေမမကိုတင်းနေတာမမကမပြောလို့လားပြောတော့ပါမောင်လေးရဲ့ငါလည်းလေသူများပြောတဲ့ကြားပြီးပြောမိတာပါဟဲ့ဟဲ့မောင်လေးဟမ်သူတယောက်ကလေပုတ်ရင်ပေါ်ဟုတ်ရင်ကြောတဲ့သူတကယ်လင်လောက်လိုက်ဘူးလို့ဒီတည်းကပြက်နေတာဗောဟဲ့ဟိုဟိုမဟုတ်မမရမမအဲ့လိုပြောလိုက်တော့မမတို့ကဘာကြိုးရှိလို့လဲအောင်မနင်းဟောက်လားဆရာကြီးလို့ဟောဟဲ့မောင်လေးဟိုဒီကိစ္စကိုလေအဖေနဲ့အမေကိုတော့မပြောနဲ့နော်အဖေနဲ့အမေကိုတော့ပြောငါအဆုကံထိနေတာဂျာမျိုးကြတော့ကြောက်တယ်သွားဆရာရဲ့နှုတ်မူမလေးလာဟုတ်တယ်ဖက်တမန်ပါအော်တော့မားနေပါရှင်ဒီပဲဝိတ်ကျွန်တော်ကအန်ဒီရဲ့ဟုတ်ကောင်းနေတော့တရားဖို့ပဲဘွားတော်နေဒီမှာမဖြစ်နိုင်ဘူးရှိဘူးလေးရောက်ဖို့တော့ရှိပါလားရေညီပြောတယ်လို့900ဖို့ဝယ်မယ်ဆိုရင်ဒီကောင်းနေတော့မျိုးဒါငါတို့ဝယ်စားကျင်းစင်တော့တာနဲ့ပြောပါဝင်ငါဘလို့လို့ဝယ်စားနိုင်ပါလေစေးတယ်ပဲအချိုလေးပါလေစောင့်ထားမှာပေါ့အန်တီရန်ကိုအန်တီယူကတရားဖို့လေဟို900နဲ့ဆိုကျွန်မမှအတင်မရှိတော့ပါရှင်ဒီမှာငါကငါတရားဖို့ဝယ်စားစား900ဖို့ဝယ်စားပါလေညီးဖို့မပါဘူးရောင်းနိုင်ရောင်းမရောင်းနိုင်တော့မရောင်းနိုင်ဘူးကျွန်မကကြည့်တော့ပြန်ပြီးတော့ရမရှိပါစမ်းဒီမှာသူတထင်းမမုတ်လေး၄900ပို့တော့ဝယ်မစမ်းနဲ့ပြင်တထင်းမိုက်တမ်းပြီညီမစကားပြောတာလေဒီမှာကောင်းငင်းတော့900ပို့မပြောနဲ့ညီတော့တစ်ရွှေလုံးတစ်ပြွေလုံးဝယ်နိုင်နဲ့နားလေလားမလေးစကားကြီးစကားကြီးလေးပြောနေလိုက်တာဒီမှာတထင်းမိုက်ဒီခေတ်မှာလေကုမ္ပဏီပိုင်ရှင်အတူတွေတထင်းအတူတွေကောင်းလာစီပြီးတော့ဖုန်ပိုင်ကားအောင်ဆောင်ပြီးကားအတူတွေဆိုအတူတွေဝတ်ထားတဲ့လူတွေမှာတပါဝီညီပါစကားပြောတာဟိကေနော်ငါကကြည့်တော့တက်ဖတ်ကတ်တဲ့ကနေဒီလိုစက်ပြာလို့တော့ပြန်နေတယ်မလဲအင်းကရံကဘူးခိုင်ပစီလို့စီပြန်မလဲမဟုတ်ဘူးလို့လည်းတရားဖို့နဲ့ဗက်ချာတော့တာပြီးပြောနေလိုက်တာမမရေနားမိုက်ပေါ်မှာရေဖြစ်တာမရှက်ဘူးလားဘာလို့ရှက်ရမလဲသူတို့တထေးမကြီးတယောက်လုံးကတော့မရှက်တာငါကပါရှက်စရာလူလေးဘာမရှက်မှာလဲကျွန်တော်ရှက်တယ်ဗျနောက်ရက်ွက်ထမရမွေးပါနဲ့ဗျာရက်ရှိတော့ပါဖြစ်တယ်ဟမ်နေရှက်လို့ရှက်မှာနေနေတင်နိုင်မောင်လေးတီရီတီရီအ
姑父说：“哎呦，把皮留了。”哎呀嘞，我过去都养过了，把皮留的。把皮养完嘞，非常起码得要分你养嘞。老家把我娘娘马路线，把路路正常嘛嘞，地里都没有正常嘛我。哎呀嘞，我地里有你还对起了我，你怎么对呀？没你还留我？姑父说嘞，地里什么都怕着不嘛难的。对吧？地里耶，地里什么你讲的？地里没家人，姑母哪了吧？姑他们嘛，喏。ตายดามเลยตอนนี้มึงเรียกบ้านอะไรเนาะตอนนี้มึงเรียกบ้านอะไรเยอะมั้ยมึงเองมึงเองโอ้มึงเรียกเป็นยังไงอาบิจาวเลยมึงส่งมาเลยมึงอะไรเรียนตายยังมั้งมึงเขาเก่งจริงจริงว่ามาเราอยากจะเข้าอยากบุญเลยจริงว่าเรียนตายยังตั้งเงินไปสู้บ้างมั้งโอ้เอ้ยมันไม่มีโอ้ไม่อ่ะเดี๋ยวมาแล้วนะถ้าจะนอนเตะชิดตีรีเดไว้สู้พาเช่าโอ้เชื่อใจมั้งโอ้ตีรีแต่กูตึงเงี้ยจีอ่ะมาอืมไปสู้เลยไม่เลยอาลูเสียมาลูอีกแล้วขนาดนี้เลยยังตีละมาเนี่ยพี่ว่าจะเชื่อเขาเก่งเขาเก่งมั้งไปสู้มั้งมาต่อเลยมั้งเนาะโอเคโอเคอ๋อเดี๋ยวมาต่อเลยเนาะมาเนี่ยมาเนี่ยอยู่แล้วเฮ้ยที่อาสุกูเลยต่อเลยมั้งเนาะ เอาทุกข์สู้เองมันเอาเนี่ยเอาเช่นไรเนาะใช่ใช่มาแต่ละเนาะเอาคนนี้เอาคนนี้เล่นได้บ้างนะกูเอาแค่ไม่ชิวไปตลอดเลยกูยังเสียเอาเงินเท่าไหร่กูอ่ะอะไรตัวจริงเลยแล้วมาบ้าง ฟังโปรดจงสนใจด้วยฉันว่าเราจะฟังเรื่องสั้นๆจะรู้ว่าเราไม่ได้ก็เลยฮะวันนี้มีอะไรมาพิชิตสักหน่อยที่กว่าดาวเลยโอเคไม่เสียแล้วกูรีบมาทำงานเลยเฮ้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 ย
我天天练呢，我天天做俯卧撑呢。你看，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 你好吃的让你说公路把你把我买都得给到了哦那把我买老李妈妈来不算没事别这样的妈妈妈不算事情所以要让忙你有理高沙博拉早起码他比如昂开路里巴达让我小巴达公路上让妈妈能不用吗好第二不会的不会那年家不会的提到忙你有理妈妈要能不用吗忙你的地看嘛嘞，我也听伢的，爸妈听起是阿么媳妇，我也听伢的比。那伢家嘛，俺老母媳妇，俺老母没骗你，俺妈得报应。我妈表头说，长出来比头老母让骗你。嘿妈，不爱来的苦伢呗，俺老多阿想，好老个呗，都给没丢的了，没担的了，哪个呗，哪个来跑的？那叫没听家不理，哎，不要来的呀。嘿妈，后边有个家里，多少年也打不少出息，我俩人真没得打。叫托比龙，奶奶你爷爷是白羊来的，好，不胡说了些，公家一定帮你比，真拿到了都要问我呀的，我得要死的嘿，我也是伢的皮皮，把阿老妈妈媳妇，他没俺的人嘛，阿蹦极，皮皮，
สดาวบาเพลโลเอลโลเลโลซิเบลิวามีตะมี้เปียวดโลซอยิงโลกอีมาปัญญาแท้ๆไม่ใช่อ่ะไม่รู้เพิ่นผิดนี่มาตะมี้โลกอีมาปัญญาแท้ๆรู้องค์ษาရှိတယ်ရှိโกရှိอ่ะไม่ရှိလို့ဘာဖြစ်သူနေရာနဲ့သူအတော့ဝင်ကြတယ်ဒီကြီးပဲဟဲ့မဝိဒီလိုပြောပါလေငါလေးကုန်နေငါဇေယောက်ဖတ်တော့မယ်အားခဲ့ငါဇေဘက်ပြီ ตะมี้หลูจินเนี่ย 4 กัปปาแท้พี่ดาตะคาได้เปียอยู่ทุเรียจิเสียเลยโตเจ้าอู้เมียชิเนียดาเสียเลยเอ้ตะมี้อ่ะอู้ฉิเตฉิเตเนี่ยญาซ้าနေดามล่ะตะมี้ด้วยโลอัดเดปิสิไม่เวเกเดกาได้มาปาเดอุนั่นดิตะมี้จ้าวน่ะปะสะงานล่ะบาดิกုံมาสิตะมี้เอ้อู้มาตาตะมี้ไม่ရှိဘူးဘာတော့မိုင်းလေးနဲ့ထိုး ตีตั้วลูกชินเนี่ยแลเลยบะซี่บ่วะตูอ่ะใส่ก้องชื่อดามาหมดเลยตะมี้จ้องน่ะไม่ผิดป่ะอะเก่งมาบ่จังก็อยู่นะดีโพยอ่ะดีก็มาเนี่ยซัพพอร์ตตาบ่าโหลมาพ้องนี่มาดิบ่เว้ยพี่เนี่ยเฮ้ยเนี่ยล่ะเอ้พ้องอย่างเป็นกองมานี่อภีพ้องอยู่อีบ่าเนาะอะนี่อยู่เนี่ยถ่าอะนี่อยู่เนี่ยปูไม่หนาบูจ๋าเหม่งเหยยิ่งเลยเย้จิเลยมั้ย ဟုတ်လို့ပြောနေတာမခင်မအောင်ပြမခင်မအောင်မကြောက်လားတမီးအတွက်ဆိုရင်လည်းဘာမှမုံဘူးနဲ့ဟောပါလိုက်သေးတယ်တော့အင်းဟာမကြီးမသိသေးနဲ့တဲ့ဟာတိရသေးကြတာရှိဦးမလားခင်ဗျာဒီဘွားကြောက်ပါမင်းမညီဝိုင်းမကောင်းညက်စမ်းရှိတော့ဘာအင်းနဲ့တော့မကောင်းဘူးလားမခင်မအားနာတော့အေးဒီကြကိုကဘူးတက်ရောက်ပြန်လာချောင်းမဲပြီချောက်ချောက်ဘဝတက်တော့ခုထားတော့ဘုရားထိုးတော်ဝန်ဆောင်ဘူးလားဟုတ်ပါအဆုံးနေတော့ เสียชาวโอ้อกูเนี่ยจ้าทุ่มเลยอ่ะโหป่ะอ่ะสุดนี่เนาะเสียชาวโอ้อกูเนี่ยจ้าทุ่มเลยอ่ะเออดีป่ะอ่ะจ้าดิงาดิอ้าเบนนี่ใจพี่เปียวนี่แหละแอนตี้แอนตี้ဆိုတော့ตู่ล่ะอ่าเฮ้ยเค้าก็นี่เนาะเอ้าๆดีโจ๊กแค่เนี่ยบาตะเลยคุยๆคุยสิเหยดีโจ๊กแค่เนี่ยมาโหเอ้ยไม่ว่าซ้ําหมดโหบาบ่เปียวอ่ะเลยดีช่วยซ้อมให้เมียอีมา โอ้บาเบลโลโลไม่เอาซอไม่ใช่เสียเอาอกยาเสียไม่ซื้อตะโบบ่าเดี๋ยวตะตองไม่เอาซอไม่ใช่เสียเอาบาเลยเปียวหมอกตะตองโบตัดไปบ่าล่ะกวาอ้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 าอ
ဒီစလေးကိုမေးဘလို့ဖွဲ့ပြီးယူလာလားပြောစမ်း။ဟိုဟိုဖင်ကြားတဲ့ညက်လား။ငါတင်းနေလို့ဟောတော့ကနေဆွဲပေးစမ်း။ဟာရှင်ဘက်ကြတော့အေးဣတုံပါမတာမတာဟာပြောမေးဘောရတော်တော်ကြီးတာပဲကွာ။ဟေ့ညာသာပြောအချိန်မရတော့ဘူးတဲ့အတူပါမူလာအချိန်နဲ့ဆောချမယ်တဲ့အဲ့ငါကောင်းငါပြည်ယူပါပြီ啊你不要想了没空了你奶奶好不好我也没啥别人没空了我不要你不要说那么难你给啥宝宝老板对不对宝宝给别人了好吧တောင်ရင်ကချင်းနဲ့ရွှေသမင်းပဲကျန်တော့တယ်။ကျန်လာတဲ့အကုန်သွားပြီ။ဘာဘာစားမှလည်းပြော။ဘာရွှေသမင်းပေးသမီးလား။ဟိုရွှေသမင်းဘယ်လိုရောင်းလဲ။တစ်ခု50။အဝိဒေမလား။တဲဦးပဲ။တဲတဲ။အဲ့တော့
ตะมี้มาเบ้ไม่ใช่หรอกอภัยเนี่ยซ้นหวานอเมเนี่ยมองเลยเว้ยสิอเมเนี่ยมองเลยจะบอกไม่รู้จริงอืมอยู่ตาเนี่ยจูซาซาเลิกไก่ซ้ายเนี่ยงาวนี่ตากองยัดมาตะมี้เอ้นอกพี่รอนึกก็ตะลีท่าเนาะตะมี้เดี๋ยวรู้สิบ้าเนาะบ้าจะมาซ่าเนี่ยเปล่าหรอโหเปล่าดิบ่ไม่เปล่าบ่เนี่ย ก็ยังมาเลยเจ้าพ่อเทมาร์เจ้าพ่อเทมาร์ไอ้ชิโร่มาเลยมาเลยเฮ้ยยูสิสเซมดูว่าวันพุธเดือนพุธเดือนนั่นแหละดูด่าดูมาพี่ดูฟิวสิสเซมดูสุดเลยเด็กขาดไปทางลูกมาไม่ยากละเจ้าพ่อเทียร์ดูยังเพื่อนเดียวมาตัดติดกันที่มาเลยทุกคนส่งเทมาร์ทุกที่สามมาเอเมทเทมาร์ดูเทียร์ดูฟิวสิส เขาไม่มีผัวเสียใจไหมสิแค่แต่มาอีตัวบ้านเมกเนี่ยผัวเสียใจไม่จ้าเรียนอะไรเนี่ยเอเมียจะรู้เกินด้วยเนี่ยกี่สาวจะรู้กูเลยตัวชินุรู้ตัวพี่มาเนี่ยกูจะมาที่จะทำจะมาที่ไอ้ตะเคียนจะเจอกูตัวตั้งเปียกกูเอเมียตัวชินุอะไรมาเก้าล่ะ เอ็งอาชีพจะเก่าเลยโม่บอกไปสู้ยาไม่ต้องมาบ้ามาเยจีกิจจะพิจารณาไม่ใช่บ่กูว่าไม่เอาตัวเปล่าเลยเอ็งไม่มากูเลยไม่พิจารณาเอ็งลาเกะว่าโอ้เนี่ยเยจีกิจจะพิจารณาชีเจสุลงาลาเกะละเขาเดี๋ยวมองเลยนี่เก่ามาเลยใช่ไหมเลยงาขอใครน้าลูกพิจารณาลูกเชี่ยมาเก่าเดี๋ยวลูกมองเลยอยากขอใครน้าลูกพิจารณาขอใครไรจ้าท่านเนี่ยวันนี้เนี่ยจะต้องขอใครเลยล่ะ เบี้ยวเสียสิได้เนี่ยตรีเบี้ยเสียสิโลเฮ้เฮ้นี่ตีนี่สุดก็มาเรียกด้วยนะเล่าจ้าบีกินงาช่อละรอสิบีเนี่ยตัวเจ้าเล่าตีลูกตัวมามีบ้าเลยไม่ใช่หรอกเป็นชาไม่ใช่เนี่ยจังบีจะนอนตีอะไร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 นี่เนี่ยตัวบีตัวเอเจ้านี่ไม่ตีอะไรมาอันยาสิบีเฮ้ไปสู้นี่เก่ามาลีมาลีสปอนซ์ใจสิเด พี่ไหนน่ะเนี่ยที่เรียกยูด้ามาเนี่ยพาสปอร์ตเราบ้างสิอะไรจะมึงเนี่ยเนี่ยลงงาเดียวละบ่ไปซื้อเฮ้ยไอ้เก่ามาเนี่ยสปอนซ์ใจอย่างนี้ตู้เชียวต้นเอาต้นเข้าเราหน้าละน่าเลยอาคารมาเฮ้ยแล้วสอบสี่เดียวเปอร์เซ็นต์เราตู้ปีบีตัวละเด็กเขาคันตู้มาบ้าละปีรู้สิเลยไอ้กายเนี่ยเปลี่ยนลาปูละโตว่ามาเรียนมอเตอร์ช่างไม่ไหวเนาะต้องจะเป็นสไลด์ตะกูนิ เฮ้งานมาเอาดาเรียนเดียวนี่นะมาบุกเอาดาเรียนเดียวนี่ก็เก้าเข้าเลยอ่ะเนาะเอ้อันนี้เก่าเลยอ่ะคุณเฮ้พ่อหนีไปเนี่ยตู้เอสปอนซ์ใจอยากเว็บไปท่าละนี่น้องไม่ยอมรู้สิเลยตู้เชียวตัวจีอ๋อถ้าจะตีเรียงเอาเอ็งมาลาไงเนาะเบลล่าใครมาเลยเฮ้นี่ตัวรู้สิเลยตู้เอสปอนซ์ใจเนี่ยโตเนี่ยมาสู้โลเฮ้ที่นี่มาสู้งานจริงละ ชักพูดก่อนเลยนะพ่อก็มีนะท่านนี่แหละที่ไปเลยใช่เอมี่เอมี่อิโม่นั่นที่บ้านเราแล้ว นี่เนี่ยงานเนี่ยจะให้มันดีแต่หาเจ้ามาไม่ใช่หรอกเอาเดี๋ยวเอเวนเดี๋ยวตอนนั้นก็ผิดอะไรไปแต่มันต้องเปลี่ยนตัว
ခုချိန်ဒီကိုေးမရလဲပြီးတော့တယောက်သားကြီးကိုမှမထစ်ခဲ့ဘူးပါအဲ့ဒါမှန်သောတစ္ဆာတရားပါအိမ်ကိုတဖက်တက်တဲ့ယောက်သားလေးရှိရဲဆိုတော့အိမ်ကိုဝတ်ချပါတယ်အဲ့ဒီမှာဥစ္စာချော်နေပါတယ်ဥစ္စာချော်ကိုေးမြင်ရှင်းရလိုက်ပါဟုတ်တယ်ဒီဘောဝေးတူမလာဘူးရှင်အဲ့အမှန်တိုင်းဝန်ထားမယ်ဆိုရင်အိမ်မလို့အိမ်ကြီးသူပြရဝင်ထွက်သွားလာရတယ်ဟီမော်ဖောင်းဘောင်းရဲ့ချင်းချစ်ခဲ့တယ်တနေ့ကဘုလိုအိမ်မှာအလူလုပ်အလူလုပ်ရတဲ့အိမ်မော်ရဲ့အိမ်မော်ရဲ့အမေမသိအောင်ဖိခဲ့ဟဲ့လို့တော့အလူကတနေ့ကုန်ပြီဟိုးချုပ်သွားအဲ့ဒီမှာအိမ်မော်ရဲ့အမေကအိမ်မော်ကိုလိုက်ရှာရင်အိမ်မော်ကအင်္ဂလခိုးသွားတယ်ရောက်လို့တပြည့်ပြတ်နေ။ဒီမူအမတန်ရိုးသားတဲ့ကလေး။ဒီမူလည်းမင်းကလူကိုပတ်တယ်။ဘယ်မှာလဲ။ဟုတ်တယ်။ဒီကိစ္စရဲ့အားလုံးကမလို့လောက်ကြံပြောတာတခုမှမပါအောင်။ဟိုလင်းလက်ဆိုတဲ့မိန်းမဇာတန်ရံကြီးရှောက်ပြောတာ။မင်းအယုံလွယ်ခဲ့တာ။ကဲ၊ကိုေးမင်း။ဒီမူနဲ့ကိုေးမင်းတို့ကြမှာ။ဘာမှပြောစရာမရှိတော့ဘူးဆိုရင်ဣမိုပြန်တော့မယ်နော်ဣမိုနင်းနေကုန်းလိုက်ကြားထဲမှာပြောစရာစကားတက်တက်လုံးရှိသွားပါပြီပေါ့ဒါဆိုရင်ကိုေးမင်းอ่ะကိုနားလည်တော့အဖြစ်မှမသိပဲနဲ့ကိုမေစိတ်ဆူခဲ့မြဲအတွက်လေကိုတောင်းမဆရာပါလေကိုင်းငယ်အစ်စတိုခီလာဆိုတာဘယ်တော့မှမဖြောင့်ကြည့်ပါဘူးဟိုက်ဆိုနင်ကဘာနေတာလဲနေပြောနေရမှာဘာကူမနားမလဲဒီနင်ကဘာမနေနဲ့နေနေတဲ့အိမ်ကောင်ဘာကြောင့်မလာဆိုဆိုနေအခုနေတဲ့အိမ်နေကန်ထားတဲ့ဖုံးရက်ဝဲလက်စားတွေကအတူဝဲပြီးတာမဖြစ်နိုင်တော့ဘူးလားမဖြစ်နိုင်မလဲနစ်ပွန်သားကြီးဝယ်မိတာမလားအဲဆိုနင်မရိုင်းလာရင်လားဟာရိုင်းအောင်လေရိုင်းနင်ရှောက်မာလားအဲဆိုနင်အရန်သိကျင်းနေတယ်ဆိုမာနေကိုပြောပြနင်အခုထင်နေတယ်ဆိုတော့ငါရဲ့စပွန်စာကြီးဆိုတာမာရဲ့ပြည့်အရင်ခေါက်ခေါက်မမေတိတ်သွားလို့ဆိုပြီးတော့ငါဦးလေးကမောင်တာသမီးအရင်လို့ပြောသူဆောက်ချက်လားငါဦးလေးအိမ်မှာလိုက်မနေဘူးဆိုတာလေငါဦးလေးရဲ့မိန်းမအပေါက်ဆုံးလို့ရှင်းပြီလားနင်တော်စားမှာလေဘာပဲမှငါမရောလက်လည်းမခံနိုင်မင်းလက်မခံလို့မရဘူးလေဘွာတီရိယငါတူမအရင်ငါညမရဲ့သမီးသူ့မှာအခုအဖေလည်းမရှိဘူးအမေလည်းမရှိဘူးအဖေအမေမရှိတဲ့အရွယ်ရောက်နေတဲ့မိန်းကလေးတယောက်ကိုဦးလေးရင်ကဖခင်အရင်တယောက်ကိုစောင့်ရှောက်နေတာလေဘွာတူမအရင်နဲ့ဦးလေးအရင်ကိုတော့မပေးစားခြင်းပဲမင်းကအခုပြေးပြေးလေးလဲရှင်းပြမင်းလက်မခံဘူးဆိုရင်မင်းကြိုက်တဲ့နောက်ရွေးလို့ရအောင်။အဲဆို။နေအခုတော့ငါ့ပေါ်အထင်ရယ်။ညို့ဘယ်သူကချက်နှုံးလုပ်လိုက်တာလဲ။ဘယ်သူကချက်နှုံးလိုက်တာ။ငါရက်ွက်ထဲမှာအိုစေးပေါင်းတို့ဘိုးဖတ်တို့တို့လက်ရောက်နေတဲ့လေးလက်ဆိုတဲ့မိန်းမဟာ။ဒီကောင်ကတော်တော်အားထောင်တာပဲ Lilian, Lilian sudah mau tadi. Pau panggil dia baru memang. Pakai sama mamnya. Hey. Ai, jangan dia lawan dia. Aku nak jangan. Mama dia. Cuma bhai lu. No, nak play pony mah. Ni jauh ni. Dia kuat tu ah. Dia boleh dia kan ni. Jangan dia tak boleh. Kan dia nak jure. Kau ini mah be. ဘာဝင်ဝင်ချက်ကလို့တိတယ်လေငါတို့တော့အမှုတာ။ဒီဟာရှင်းကြရမသိဘူးလေ။ငါတော့ပေါ်ပန်းနေတယ်မပြောနဲ့။အဲ့ဒါပုံလေးပုံလေးရေခေါောက်ကြ။ညသိရလား။ဟေးပုံလေးအာမင်းတိတ်မဘူး။ဒီမှာကျမပါကျမဦးလေးကထပ်ပန်းစပေါ်စားပဲထပ်ပန်းပဲ။အချင်းကပါဆိုင်လို့လေ။ရှေ့ကျမတခုတည်းပြေးလိုက်မယ်။
She had a sub, not got singing in Yoba. Some more. The girl singing in Yolo and May Bill, Yabada one, eh? Eat him a pair of a thing. But say to him, Yarrit. That's so he. Jamal away at him to show to my don't I made it. Oh, not to look at him out of what Johnny Dalton about it. Way, I don't mean none of what I know of it, but yours the other. I brought down as you are here. One hand on him, Jamal. I mean, oh. ก็เดี๋ยวเอาละทุนเนี่ยได้ครับไปว่าแต่นะแต่ฉันเนี่ยนะเออดูมาแล้วไม่ดูมาเนี่ยจะสนุกก็เว้ยอะไรเงี้ยเอาละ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 เอ
ိုင်နေရမှာလေဘာမတည်းလေးလဲညီဦးကဆုံးဖြတ်ဖို့မရတော့ပါဘူးအဲဖြစ်နေတာတကယ်လဲအိမ်မောပြောစရာရှိတယ်ဘာပြောမလို့လဲပြောလေကိုပြောစရာရှိတယ်ဆိုတာတည်းကိုအိမ်မတမ်းနေရဖြစ်ခင်းနဲ့ပြဿနာကိုဒီလိုရုပ်ွက်ထင်မှာရှက်ွက်ခဲ့တို့တော့ကိုသင်ကောင်းတော့တော့ဆက်ပါလေကိုအင်းမေတောင်းပန်စရာမလိုပါဘူးဒီကိစ္စမှာကိုအင်းမေမှာအပြစ်မှမရှိတဲ့ဓာရီကလူကြောက်ရွံ့လို့လို့ဒါဖြစ်ရတယ်ကိုလည်းရင်ွယ်ခဲ့မိတော့ကိုမှလည်းမကင်းပါဘူးအင်းမလည်းကိုကြောင်တဲ့ကိစ္စကိုကိုအင်းမေကိုဝင်နေမပြောတဲ့ခဲ့တဲ့အတွက်အင်းမရဲ့အပြစ်တွေလည်းမကင်းပါဘူးကဲပြီးခဲ့တာတွန်းနေမဲ့အစားရှစ်ဆက်ပြီးအမွန်တော့ဘာဆက်လို့တမ်းလဲဆိုတာပြောကြရမကောင်းအောင်လားဘာဆက်လို့တမ်းလဲအင်ကိုင်းဟာကွာအမွန်နဲ့ကိုနဲ့မင်းလာကိစ္စကိုကိုအများဆုံးစီစဉ်ရမယ်လေအယံမိပါတယ်ရောကိုပြန်ပြီးရှင်းပြအောင်ပါဘူးအမွန်ဘာလို့ချင်အမွန်ကိုအမွန်ဖို့တိုင်းမယ်လေဒါဆိုကိုအမေအမွန်လမ်းတက်တော့ဆိုရင်ဟာစကားကောင်းပြောနေရနော်ဟုတ်မလားနဲ့ဆလာအင်မေအင်မေနဲ့ကိုနဲ့အမြန်သုံးလက်ထပ်နိုင်ကိုကြိုးစားမယ်လေနော်ကဲပြောရနော်တကယ်ပေါ့အင်မေမန်ဘောကြာလေ။အေးလို့သဘောကြပါလေ။ဈေးလေးပါလေနည်းနည်းပေါ်ပြင်လို့ရလေ။ဈေးကရှုံးလို့မရတော့ဘူးလားရေ။ဝတ်မဆူတဲ့ဈေးလည်းမများပါဘူး။ပတ်ဝန်းကျင်ကိုလည်းစုံလိုက်ချင်လို့ရပါလေ။နောက်ဆိုရင်ဒီရှိတဲ့နိုင်ကြီးကလေကွန်ကရစ်ခဲလိုက်ဈေးကမြောက်တက်သွားမှာ။အော်ဒီနားကလေဟိုဈေးနဲ့နေနေကြီးဖျားနေနေကြီးကြောင်းတယ်လေဒီရေ။ပြီးတော့ဒီရေကလေစားရစားတဲ့အပြည့်စုံရှိရေ။ဘာမှရှုံရှင်းမရှိဘူးစိတ်ချပါမှရေ။နော်။ဒီနေ့အင်းလည်းကြိတ်နေပြီဆိုတော့ကျမဝင်လိုက်ပါမယ်။မနေ့ပြန်ရရသားဆိုတော့နေ့ပြန်ကြမှာပဲဒီငွေကြေးချေးစာတို့ချုပ်ကြတာ။ဟာဟုတ်ကဲ့ပါမ။မိုက်မသေးကြရဆိုရင်ကျမကေရှီကိုဖုန်းဆက်လိုက်တော့မယ်နော်။ဟုတ်ကဲ့ဆက်လိုက်။မကိမော။ဟာမင်းနဲ့နာဒီ။မကိမော။ဒီမှာဘာလုပ်နေလဲ။ဟောဒီမာကြီးကိုဟေရောက်မပြတယ်လေ။ဟာမကိမော။ပြရစရာအေးချားလို့ရက်ွက်တယ်မလေးဒီမှာပို့ခနေရပဲ။မပြ။မမနေဒီကဘာဖြစ်လို့လဲ။ဘာဖြစ်ရမလဲအမရေ။ဒီအိမ်ကလေကမ္ဘာလေးတယောက်ဆိုချွတ်ချသေးထားတာ။မကြုတ်ဘူး။ပူချုပ်လိုက်တာမှအရင်ပဲ။အဲ့ဒါကြောင့်မဒီအိမ်ကလေအယောင်းဝင်မဖြစ်တာ။ဖျက်တဲ့ညစတဲ့။ဟုတ်ကဲ့။အဲ့စင်တဲ့အာရနာပါတဲ့။အမဒီဘဝရောနော်။အမဘာရစာရေးတုံးပါလို့ဆို။ဒီကဲရဆောင်စေ။ကျွန်မအရှင်ဟုတ်လိုက်တော့မယ်လေ။မဆက်နဲ့မဆက်နဲ့။တရေဆိုအမအရင်ချက်တော့ဒီမှာတရေရှိတယ်ဆိုမဖြစ်ဘူး။ပြောင်းနေတော့တဲ့ထားလိုက်မပြေမသိရင်လည်းသဘောစင်းတော့ပါခါတန်းလို့ဟင်းနဲ့ညပြောလိုက်တယ်တဲချောင်းလိုချောင်းချောင်းပြောလိုက်တာလေအမအေးညပါစားတရားလိုငါတို့ရောက်ရဖြစ်သွားပြီမနေ့ပြန်ဆိုစားကြုပ်ပြီးငွေချေတော့မားရေကျမမသိလို့ပြောလိုက်မိတာပါမသိနဲ့မသိတယ်လို့နေပါလားဒီမှာငါလုံးနဲ့ပွဲစားလို့ညတို့တနေကုန်ရောက်မှ2000 3000ရတယ်လုံးမဟုတ်ဘူးတိတ်ချပြီးရမားရေအခုတော့ပွဲပြတ်သွားပြီဘယ်လိုလုပ်မလဲ
ကျွန်မမသိလို့မသိကြောင်းပြောတဲ့ဥစ္စာပဲတော်ဆန်းညီငါရှင်နေထွက်တော်ဆန်းငါလုံးနေတော့မယ်နော်ရှိဟဲ့သိလို့ပြောမိတာပဲဒါလည်းဖြစ်နေကောင်မဆေးတယ်မှာပါဆက်တန်ရန်လိုက်တာဒုက္ခပါပဲထပ်သူတို့ညီမလေးဆန္ဒပါမအိမ်ပေါ်တက်ခဲ့လေဟဲ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းပြီခင်ဗျာအော်အဲ့ဒါလည်းပါလာတော့ဆန္ဒတို့ညာနော်ပတ်စံလည်းချမ်းပါတော့ငါလိုအိမ်စုံလူဖဲလာခြင်းတော့မဟုတ်ပါဘူးမရညီမလေးကလာခြင်းပါလေမအားလို့ပါမရကိုမဟိုဒါကလေဆန္ဒပြထားတဲ့စနားရဲ့အမတော်ဝင်ပဲမလင်းလည်းတဲ့မဒါကညီမလေးရဲ့ကြောင်းနေပဲတငယ်ချင်းကိုပါဟုတ်တဲ့သူကသိမောသားလေညီမပြိုခွက်လက်ပြန်လာတာပြီးတော့မဟုတ်တွေ့ကျင်လို့တဲ့ငါနဲ့တွေ့ကျင်လို့ဟုတ်တယ်လေဘာကိစ္စရှိလို့လဲဘာကိစ္စအောင်မလဲမမရဲ့ဟော်ဒီကညီမလေးရဲ့အမအပြိုကြီးကိုဟိုသိမောသားကတော့ပြောင်းဆိုပြီးတော့ခွက်လာတာဘောမမရဲ့ဘာသိမောသားလဲရန်ကုန်နဲ့တလောက်ကူတဲ့သိမောသားလားမလေးဘာရှောက်ပြောနေရလဲ तू อ่ะလေနိုင်ငံခြားတင်မောလိုက်တဲ့တင်မောသားဆက်ဆက်ပါမမရဲ့တင်မောသားတွေပါငါစိတ်ဝင်စားဦးကြီးအေးငါကြားဘူးတဲ့တင်မောသားကတော့လေအဲ့ဒီတင်မောပေါ်မှာတဲ့ကုံးဘက်တက်ရတဲ့တန်ကြီးခွာတဲ့ထမင်းမှချက်ရတဲ့ဟုတ်အဲ့တုံးကလေးရှင်းပါလို့လားလေနင်အခက်မသိလေအဲ့ဒီကပြန်လာလို့ရှိရင်တဲ့ HIV ပို့လို့ AIDS ပို့လို့တော့ပါလာတတ်သေးတယ်တဲ့ဟင်းလားဟင်းလားလူအများကတယောက်ပါမမရဲ့ပြီးတော့ဒီမလေးကမမကိုချမ်းသာစေချင်လို့တင်မောသားကိုခေါ်လာတာနော်ညီရလေးပတ်စံသာမြင်တာဟမ်ရောဂါရမှာတော့ညစ်မမြင်ဘူးလားဆန်မပြတော့မယ်ညီမလည်းနှုတ်ကြတဲ့လူရှိဘာဖြစ်လို့ငါ့ကိုခေါ်တာငါတောင်းပန်ပါတယ်ပို့ပေါ့ရယ်ဟိုမမလေးစကားပြောဆိုမတတ်တာတခုပါလေဟဲ့စိတ်ရင်းကောင်းပါရဲ့ဟဲ့မတောင်းပန်ညီမပြောတာငါတို့တင်မောသားကြီးနှစ်ပြားပဲတင်မောတက်ချင်တော့မရှိတော့ဟိုရှင်ကလည်းတင်းမမတက်ချင်လေလေဟိုတမန်ခတ်ပါလားဟောရှင်နေမပြောရကြလေတော့ငါတောင်းပါတယ်ကိုပေါ့ရဲ့နော်ငါတောင်းပါပါရဲ့နော်တော်တော့မတောင်းမယ်နေမလို့ပါဇက်တရားနဲ့တူမယ်ဒါမစင်တယ်မပြန်တော့ပြတ်တော့ပေါ့ရဲ့ကိုပေါ့ကိုပေါ့အော်တော့တော့တော့ပါဇက်တရားနဲ့မိမကဘာပတ်ပြီးတင်းမလိုက်အဲ့တော့ပါဇက်တရားနဲ့မိလာမခါရင်ဘာမျိုးလားဂျူတော့ရောမမအဖေရှောက်ပြောနေတာလေညီမလေးကမမရဲ့စိတ်ပေါ်မှာစခေးတော်ရှာလာပေးတာလေဟဲ့ဆန္ဒနောက်လေဘယ်တော့မှငါရှိဘူးအဲ့လိုလူမျိုးခေါ်မလာနဲ့အမေဟေးဟေးဒါပါဟိုဒီရောက်လဲဆိုတော့ဒီမစီရောက်လို့ရပါလေမကင်မော်လို့လုပ်တယ်ပဲကောင်းတယ်နော်ပွဲစားအနော်အရေးစိုက်ပြမလို့ဟေးစိုက်ရတယ်လေပစက်ကလေပေါက်ကြီးရရှောက်ပြလိုက်တယ်နော်ပစင်ရတယ်နော်ကြည့်ပါဦးဟိုင်းလို့ကောင်းရေးလုပ်ပေးရော့တယ်ကောင်းတယ်နဲ့ညို့မှာပြောစားရှိတယ်မသိပြီမလားတော့မသိဘာများလဲမလဲဟောအင်မော်တို့ကိစ္စလေအင်မော်ကသူ့ကောင်းလေးနဲ့ပြန်ပြီးအဆင်ပြေသွားပြီမချင်ရင်လက်ထပ်ချတော့မလက်ထပ်မှာဗောသူတို့နှစ်ယောက်ရဲ့အခြေအနေကလေလက်မထပ်လို့မရတဲ့အခြေအနေကိုရောက်နေပြီဟိုဒီနေ့ရတော့လေသူတို့နှစ်ယောက်ကိုတဝက်ရှိတွေ့လိုက်သေးတယ်ဟဲ့ညီတွေ့ခဲ့တာကျမတွေ့တာတော့မဟုတ်ပါဘူးဟိုကျမကိုလေတွေ့တဲ့တယောက်ကပြန်ပြောလို့သိတာပါဘယ်ကမှာအေးမော်ဆိုရကောင်းပါလေခမီးဖြစ်ချဘူးလေသူ့ပုံစံကိုကြည့်ပါ
就用我们帮助人。那听你爷娘讲，你也来，好帮好人啊。我好朋友就那不要话嘛啦，不开毛耶，不开毛了，对了，大妹，你去多爱点哩，我真能的，再来点的跳舞好多比的，怎么你个真呀是假难的？跳舞好，多嘛宝多，嘿你。你不要好起来，好不好？好起来，好起来，好不好？好起来，好不好？好不好？好过好你啦！哎，别开毛病，别看阿丽用路高呢，毛病阿丽是肌肉小嘛，对啦，这么多样两位呢。你莫在高里那边没心机多哩。想你那天在罗马，那天嘛不，都罗那位亲你啊哩，那天罗亲你为什么没比？都有我去，哎，你对个人，怎么对了人我吧？怎么我哩对了条个真条路的呀？啊，哎妈，伊莫是搞我哩，可别查我哩，都了解了，就要我帮助，那天你啊假。下不光了一条，都是你男人吓你的。你们要打算有表演的在家里啊？我们是，我阿爸表演没吓你啊？都知道他比你们看来弄，你们看来，可冒得到得病，你不是在伢头家过去吗？都快有来了。好的，都将来只弄明白，我都看别个，后来都跑来小表演那边。你那之前在看的都没撇到，蛮老大了，手慢慢下了。这就搞嘛没有，你看不到戏吧？哎，现在说的没嘛事，真的多。这条路现在在提刀门开门，那刀门是多少？哎，你没嘛，真的讲讲地点。好了，没问，你试试啊，告诉我。这边没了，爹妈，这马路啊修，那是用它修的，现在这马路都卡边的了，没有办法就看你边路呢。爹妈，看人家爬的焦黑的什么，人家谁能骗我？哎，哎，你这，人家走路扫码嘛，修得紧呢。哼，变油的了，哎，你要爬到不是马道嘛嘛？哎，爬马的就可以，马的就是。你那我倒嘛，我是真弄忘了心。他们倒嘛没送，谁理你呢？哈，你看这老么家伙呢？你哪干的了？我表老家的孙女今年还得多来着。哎，宝莉，什么倒嘛弄的？倒嘛弄的不要嘛吧？婆娘，婆娘，哥，我还听到。我来年当年的民工，养过来，年年的养田里的，我年工娘，这工娘不听我无聊啊。
mi ba le sa no si om le mi ba main kris la yan le pia wu de mi ye yan chit de so ha mi hu ra na du du be mi u a chue ma taw kai a ne mya la jama ba jama mi be mwe mwe mi be shu chu a ba na ma sa yu a ba ne da yi ba mho u ti mi le a ne phit ma su lu a ba da ri pe la ba kwe jama ba jama a ne phit pi me phit pi a ba na ma sa ဘာပြရလဲအမေအမေကခုနပါအမေစကားကိုသမီးနားမထောင်ခဲ့ပြီလို့အမေအခုလိုသိရအမေသိရတယ်သမီးဆောင်ကဒီတင်ရပါရဲ့မပြေရညီမလေးဆောင်မို့ဒီရဲ့ကျုပ်နဲ့ပြေးပါကြောင့်အမေသိရမင်းမတည်နေတယ်ဟုတ်တယ်ဒီမင်းမောင်ညီမလေးလုံးဝမတင်ဘူးဒီမင်းမတော့လည်းညီမလေးတို့မင်းကဘွယ်ပြည့်ရတယ်အခုအမေလည်းသိရတယ်ဒီမင်းမညီမလေးကိုတို့ခါမေးပေါင်းညားနေပြီဒီဂုတ်ဒီကိလေဘယ်တော့မေးရုရှစ်ကွဲတယ်အေးကဲဒီဝဲကွဲတယ်တဲ့ဆမ်ဘေးတနေ့တော့ကတော့စရမယ်ဘယ်ကထိုးထိုးဝင်စားဖို့လဲဟုတ်ပါအဲ့ဆိုရင်တော့ဇရားရှာမယ်ဩော်အခုရကြားထုံးလို့ဟာဘယ်နေကြီးပြောပြောနေတယ်အန်တီဆိုတော့သူ့လားမင်းခေါခေါလေးနော်ဟောဒီချိုကနေဘာတလဲခွေခွေခွေရှိရဲ့ဒီချိုကနေမှာဟိုးဆွေဆွေဝင်စားမှုဘာလို့ပြောရလဲဒီချိုတော်ရဲ့မျိုးကြီးမှာဟိုဘာပဲလို့လို့မရဘူးဆိုတော့မရှိစရာအကုန်ရစီရမယ်ဆိုတဲ့သဘောပါညတတော်မရဘူးဆိုတော့မရှိစရာဘာလဲပြောမောတတော်ဖို့တတ်ပေးပါလားကွာဟာဒီမှာဇေယျနဲ့နေမမြင်ဘူးလားအလုပ်လုပ်ရောင်းနေရတော့လက်ပစ္စည်းကိုသူတို့မှမစားချင်ဘူး။ဟေ့ဘာလုပ်နေလဲ။အာသာခေါင်းနေကွာ။ဒီချိုးကမှအပေါက်တွေပါနေရှိလာလို့ပါစေ။ဘာလို့မလဲ။ချောင်းမလို့။တော့ creation ကအကြီးနော်တဲ့။ကုံမာနော်တဲ့။သိပြီလား။ဟာ။ဒီစလေးကိုမေးဘလို့ဖတ်ပြယူလာလားပြောစမ်း။ဖင်ကြတဲ့ညက်လားငါတင်းနေလို့ဟောနောက်ကနေဆွဲပေးစမ်းပါဟာရှင်ဘက်ကြတော့အေးဤတုံပါမတာမတာဟာပြောင်းမင်းဘောရတော်တော်ကြီးတာပဲကွာပြောင်းညာသာပြောင်းအချိန်မရတော့ဘူးတဲ့အတူပါမူလာအချိန်နဲ့ဆောချမယ်တဲ့အဲ့ငါသမီးရဲ့လုပ်ရတရားတရားလုပ်နေအခုသမီးကြောင့်ဘို့လို့လူတယောက်အသက်ဆုံးရှုံးသွားတယ်အမေရောလေးလေသမီးကတည်စီချင်းလို့တမီးကြီးပဲပြောတာမှမဟုတ်တာအမေပြောတဲ့ပုံစံကြီးကသမီးကပဲဒေါခင်းကြီးကိုတတ်တယ်လို့ဖြစ်နေဟမ်မမဒါရမတတ်မိမဲ့တော်တော်နီးလိုက်တာတတ်လိုက်တာလေဟုတ်ကဲ့သမီးဒေါခင်းကြီးနေတာသမီးပျော်ခါမခင်းကိုယ့်ရဲ့စကားတခွန်းကြောင့်လူတွေအားလုံးဒုက္ခရောက်ရုံနဲ့မဟုတ်ဘူးလူတယောက်အသက်ပါဆုံးရှုံးသွားရတယ်သမီးနဲ့တွေ့ပဲလေစကားတွေကိုလက်လွတ်စပယ်မပြောပါနဲ့သမီးရေနှုတ်ချူလျို့တပါမကောင်းတာပြောတာလည်းဒီပါဇက်ပဲကောင်းတာပြောတာလည်းဒီပါဇက်ပဲအဲ့ဒီတော့သမီးပါဇက်ကကောင်းသောစကားမျိုးပဲပြောပါသမီးရေမလေးနဲ့ရှင်ထုတ်ခါစားခမရအောင်ထားခဲ့လို့ပြောနေပြီဟိဘာလို့ဒီနေ့ပြေသနာရတော့တက်ကုန်တော့ပါမင်းไอ้ตานี่บ่มีอ่ะตะมี้ปัดตะนะตะมี้ตั๋วชินไล่ไปพี่ตั๋วชินโนไปพี่มาโอ้ตะมี้นาวเพิ่นก็ได้พี่มาตะตุ๊อะเมยเอาละตะมี้ฝ่อเปียนโนชินตูรู้ตะมี้อ่ะจောက်ตะโลผิดตะมาบ่เมยก็ตุ๋ยโลผิดไหนมาไอ้ดูดิอันยายเนเนตะหยอกแท้เมยตีตั๋วมาบ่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 มาเอ้บ่มานาวเพิ่นไปได้เนาะโมรีตะตอกใหม่ไล่ไปตั๋วเมยสกาโอ้หน้าตองเนพับมามานาวบ่ทันอยู่ไว้ဟုတ်တယ်မေတာတာတောင်းမယ်လိုက်မယ်နော်ဒီလေးလေးတော့ကျွန်တော်မှတော့ကျွန်တော်တောင်းမှာပါဗျာဟေးရဒီကိစ္စဘယ်နဲ့ဘာမှမဆိုင်
ha ma ko ya de so me ma na lai da me ha de me ma phan la da na so ma wa ya to me na ni ha ma ha le ni de da mo ra fe da mo ไปอ่ะ ทํา ไงสิบาคนโหลเลยจมตะโกบงไงตะโกยังตะอะหล่อมย้อนเนี่ยดิเอ้าจ้างจ้างชี้เจ๋งเลยชินเนี่ยจมโลดด้วยนะเอ้ยน้าหว่าด้วยเลยอย่าได้โคตรเจ๋งไม่ใช่เลยไม่มาทําไม่ได้เลยดิด้วยดิทีนั้นเนี่ยเป็นไปเลย ที่ตรงนี้ก็เป็นน้ำเดี๋ยวก่อนน้ำพาเรื่องมือเดียวที่ตรงนี้ก็เป็นน้ำเดี๋ยวก่อนน้ำพาเรื่องมือเดียว มาเลยอ่ะบ้าตะเบี้ยเอานักกูเลยลูกเอาเจ้าตั้งแต่เปลี่ยนมาสู้ไม่ไล่หลอนเลยเพียวมาเลยมึงมาพุ่งจ้องเลยมึงเดี๋ยวลงจ้ะทีนี้มาพุ่งจ้องเลยเสียเราพาทุกข์ไปอยู่ไงมาดิเป็นไงพาพุ่งจ้องเลยไล่ไปแล้วเป็นสัญชาติเราไม่เชื่อได้กูว่ะเชื่อว่าเราใช่เลยทีนี้มาพุ่งจ้องเลยมันมีคนนั่งมาเลยถ้าหลังเชื่อสั่นเอาเด้ไอ้เจ้าก้อนเลยตะบี้ ตะมี้เราดูดิบาเพิ่นไล่ล่ะเลยสุดแล้วเช้าเราเอาช่องเลยมึงเลยตะบี้ตะบี้เราเลยบ่ฮอดตาเปล่าแล้วตูตัวเมียอเจเพียงเปล่าแล้วตูสุบิไล่ล่ะล่ะบาเพียบาบ่บ่บ่อีกเก้ๆจ้องเด้อเว้ยแท้ยอมมาเว้ยจ้องส่งชิ้นเปล่าเจ้ามาพี่ ကမာလီတော့မရဘူးသူကျက်တဲ့ကျက်တဲ့ကမာလီတော့မဆောင်သေးဘူးငါကလည်းလို့ဆိုတော့ပြောလို့ရှိတဲ့ရတာပစီဝေလာတိတိုင်းရှာတယ်တမီးလို့နှုတ်ဆောင်စီကလေးဘဝတရားပြည့်စုံဘဝနဲ့နေလာခဲ့ရတယ်အမပါလီဆိုတဲ့ဘင်္ဂလီတယောက်ကြောင့်အဘပြောပြမယ်ငါတို့ဖျားရှင်လက်ထက်တော်ကဘောလူမြင်လို့ရှိရင်ငေးကြည့်ရအောင်ချောမောလှပါတယ်အဘပါလီဆိုတဲ့ ไม่มีโชว์ดีเดียวสิเก็บผู้ดีเลยกว่าอ๋อเชื่อได้ไหมเนี่ยสิตายมาอันนี้เอาไปไว้ ฉันไม่ฉันก็พูดว่าจะมีมองแม่มาล่ะเอ๊ะอีสานเนี่ยดูดูตั่วละน้องพี่สาก็จุดตาบ่แม่นน่ะก็ดิเหมียวอินตะมีชิฟิโซเวนุอีเฟนายเอาตองยันน่ะบ่ตุ๊กบันเนี่ยซีสจม้ารู้เยตาเรมองแม่น่ะเลยเนี่ยตะมีนี่เนี่ยตะบอดีอ่ะจริงจม้ารู้ก็ตานึกถึงเนี่ยกินต้องไม่อ่ะเลยสิ รู้อ่ะจ้ะเดี๋ยวก่อนเนี่ยโหคุณกิษาสุเยยิบัดที่แม่อ่ะมั้ยกิษาสรแล้วตะมีเลอัปปัปปันเลยสนเอามีเนี่ยเสียงมึงเห็นเนาะมีล่ะเปียอ่ะเลยบ่ะพี่บ่ะมีโคดีนะก่อน
သမီးလေးသမီးလေพอดีมองหน้าด้านมีแต่เป็นรู้ดิผมมีเรื่องสนใจเอาเปล่าเอ๊ะตะมีตัวอะไรบ้างเอ้ยตะนึกที่เก่งเลยนะก็สรุปแล้วมันยังไงตะมองเนี่ยဝီဇီနဲ့ဝင်တခေမေတ္တာရှိရမှာမမလေးစိတ်ချမ်းသာတယ်ကျော်မဟုတ်တင်တော့ပါနမရတယ်စီးစိမ်ဥစ္စာတည်းများတဲ့ချစ်ချင်းရတောင်သာအနေထားနေပြီပါဒါဆိုမောင်ကြီးကဲလန်းအောင်ဖြန့်တခင်ရစီရရှိပန်းနေတယ်တမပါရေဘောတာတာချပြီးပြီတော့လက်မခံပါရနေတန်ရမ်းဖွဲ့တဲ့ဒါရီအမိတို့ပြန်ရအောင်ပဲညမစူကအပိစနာရှိဟုတ်ကဲ့ဆိုဒီမရဲ့တာမဆက်တန်းကမရှိရဲ့တမီးအဘပါတီကိုမေတ္တာတက်ဝင်ချစ်ခင်ကိုလာရောက်တောင်းရမှာပါကျင်ဤဤနီဝင်ဤဆက်တန်းချစ်ခင်ဘယ်မေအပိလေဘောတူအလေးရမှာကျဲကကျော်မကအမင်းနေမှာစချင်ပတိဘုံဘုံဝန်မခန့်တယ်ဘင်းလေးပြောလိုက်ပါဘုံတော်ကြီးသူ့လိုမခွေရင်တော့တော့ဘာနာမပန်းတကယ်နဲ့ဒါရှိဘီလာမှာတော့အာနာလည်းတွေ့သမီးလေးအပတ်ပန်ကြီးကသူမိတ္တာတဝင်နေတယ်လို့ပဲသိခတ်မေးတယ်ကဲတာအမဘပါကြီးကသူချစ်တဲ့လက်ထက်မေးဘာလို့ပြန်ကြအောင်ဆိုတော့သူပါတဲ့တိုင်းရင်ဒီတုန်ပြန်ကြရအောင်ပဲแม่มันยาลาคงลําเนี่ยเอาทุบแต่ใจนี่เอเจนตายามุชิเยนะสิอศีมินีเนี่ยพ้องนกอานุบ่อจ้าใจนี่เอเจนตายาพี่สันยีสบาปอเมียจั่วว่าจ้าวมาพะกอลีซวาก็แม่มันตาลาคงลําเนี่ยฉิกขิเมญนูละเดอามาบาลีนมะนี่ตอกอกพี่รอบีบีอาเหมี่ยวฉิအပင်လို့ရှိတယ်ဆိုတာတဏှုတ်တင်စမ်းမှန်လားပါရှင်မင်းကြီးဖေဟာအရှင်မင်းကြီးတွေမကပဲအမဘာလီကိုခုနှစ်ပြီးတော့မှရှိတဲ့မင်းပေါင်းတို့ကလည်းတော်ကောက်ပြီးမိဖုရားမြောက်ဖို့ပြင်ဆင်နေကြောင်းပါဗျာဘာအခြားခုနှစ်ပြီးတော့မင်းကြီးအမဘာလီကိုတင်ပြဖို့ချိုးသားနေကြတယ်ဟုတ်နော်မှန်လားပါဗျာဟာကဲတော့
အာမဘာဒီကိုငါကိုလိုမြတ်အဆုံးဆုံးမခံနိုင်ဘူးအာမဘာဒီကိုငါရဖို့အတွက်စစ်ခင်းခင်းရမလို့ဒီငါရအောင်ပြန်လာမယ်ဆိုတော့ဟောဘယ်လိုအာမဘာဒီခုနေပြီတော့မင်းလေစစ်ခင်းကြလို့ဟုတ်မလာပါတင်နေအမ္ဘပါလီရဲ့နစ်လိုဝဲရအစီယူခါကြောင့်ခွန်းပြီတော်မင်းတွေဟာဒိုကျဲတက်မဲ့ရမဲအားကြီးပြီးတော့အပြိုင်ဆိုင်စစ်ခင်းကြတော့ပါမယ်ခွန်းပြီတော်မင်းတွေစစ်ခင်းကြရင်ကျုပ်အောင်ဆုံးတဲ့ဝီသားလီစီနဲ့တိုင်းဒူပြည်သားတွေတွေးကြောင်စီပြီးဒုက္ခရောက်ကြတော့မယ်တွေးကြောင်စီမှာကတော့မလွဲဧကအမှန်မင်းဖြစ်ရောက်မှာမကြီးအမ္ဘပါလီတယောက်တွင်တော့ပြည်သူတွေသွေးကြောင်းအစည်းမခံနဲ့ခုနှစ်ပြည်တော်မင်းတွေစစ်မဖြစ်ဖို့ပြည်သူတွေသွေးကြောင်းမစည်းဘူးကျောက်အမေချမအမေတော်နာဂန်သေးဗျာအမေတော်နာဂန်ရဲ့ချမ်းရှိကြောင်းပါကြောင်းပါဗျာဒီနေ့ဒီတရားစခုနှစ်ပြည်တော်မင်းတွေလည်းတပြည့်စုံချင်းမိမဘူဘအချာနဲ့အားလုံးပျော်ပါဖို့အတွက်အမ္ဘပါပြည်သူဖြစ်တမ်းမစီရေနော်မြတ်တမ်းပါဗျာအမပါလီအမပါလီအမပါလီဘာအကြောင်းကိစ္စနဲ့ရှိလို့ပါတယ်ဝင်းမင်းတို့ဘယ်ရမင်းလေးရဲ့အမိန့်တော်စာကျွန်တော်ဖတ်နာဂန်စီဗျာမေရောနာဂန်ဒီတဲ့ရှိဆုံးဘီမင်းနီယာကြီးအမိန့်တော်ရှိလိုက်သည်အမ္ဘပါလီယာအခွန်ပြီတော်မင်းသားတို့ရှိခဲ့ဆုံးမဲ့ခြင်းကိုခံရပါတော့ကြောင့်စစ်မဲ့ရေးရဖြစ်မိရေးနဲ့ကြုံတွေ့နေရပါပြီတို့ပါတော့ကြောင့်ပြည်သူအများသွေးချောင်းစီမိရေးမှကာကွယ်နိုင်ရန်အတွက်အမ္ဘပါလီအားခွန်ပြီတော်မင်းသားတို့နောက်လိုက်ဘူပါရဲမက်တွေတထေးတကြွေတွေနဲ့ပြိုပါနိုင်ရန်အတွက်ဒီတန်ကအပြစ်သတ်မှတ်နိုင်ရန်အမိန့်တော်ချမှတ်လိုက်ဘရင်မင်းတရားကြီးအမိန့်တော်ဘရင်မင်းတရားကြီးဟာအီမိန့်တော်ဘာချစ်လို့များချမှတ်လိုက်ပါတည်းလေဤသူများသွေးချောက်စီမြည်ရေးမှကာကွယ်နိုင်ရန်အတွက်ဒီအမိန့်တော်ချမှတ်လိုက်ခြင်းဖြစ်တယ်အမေတို့ကပြေးဆင်းလိုက်ရောဟိုမေတို့အမပါလီမကနေတော့လားဘယ်ရဲ့အမေတို့ဝင်မင်းတို့လည်းဘယ်လိုဆိုင်ရေးပါ့အမပါလီဒီတော့တော့မဖြစ်ချင်ဘူးအေးဘယ်လိုလဲမနာခင်မရစီနေအမေတို့မနာခိုင်းရင်အာနာဖီဇာမှုနဲ့ခုမြေချုံခါမှာအမပါလီကိုမကဲနိုင်တော့လားအမပါလီဒီနေ့သာမဖြစ်ချင်ဘူးအပြစ်လို့သာမဖြစ်ချင်ဘူးစင်နဲ့ကျင်ပြောပါဘူးကျွေးစံအောင်ဖြည့်စည်းပေးပါ
do the effort. Match do it. My mother just a young mom to go buy a baby to me. My dear, I'm not here that long. To do a genie, he come up on you. I'm sure they will. To you, dear Alan, you're just where the sun 90. Come and go safely. My own name, the Tilly, the Tilly, the woman about you to me. Bobby, I'm Bobby. Now you may. Total, who's our baby name? That's baby. Yeah. ก็ทีนี้ดาบิเมะเมียนตัวเมียนนานอจีซูอ่ะเว้ยจีซูอ่ะเว้ยชิเมียวเปียอะมาบาดิ สนามอภิไวยอามาทาโดโดเฟซองคนน่ะพี่ดองเมนนี่เนี่ยสินมะเคยอ่ะเว้ยตู้เนี่ยกามะโกลวนๆนี้เนี่ยย่าอําเภอทุ่งเนี่ยวีตาลีไปอยู่เจซุเตียนอะจะลงเทพอ่ะแกตะทีเนี่ยจ๊อบยิเนี่ยเปลี่ยนน่ะ มองแต่ที่เธอเอ็มมาบาร์ดีกันฮะมองไม่ตาเลยเดี๋ยวพ่อไม่เอาสิเนี่ยมองเงียบเอ็มมาบาร์ดีชิลวะเอ็มมาบาร์ดีเลยเอ็มมาบาร์ดีตอนนั้นผมมองจริงเนาะเอ็มมาบาร์ดีเดี๋ยวชิลวะมองเงียบเอ็มมาบาร์ดีเดี๋ยวชิลวะเอ็มมาบาร์ดีมองอยู่เลยฉันเลยนะพักกี้จ้ะโอ้โหว่ามองเงียบเอ็มมาบาร์ดีอยู่ลาบิตองยังอยู่เลย ไอ้รู้ว่าอันนี้ไปไหนยังไงบุ๊ดเดี๋ยวจะเอามาไปจะต้องมาไหมอ่ะคุณดิมองยี่เอชิโกอันนี้ไปเลี้ยงขามาเลยอันนี้ไปมองยี่เล็กๆหน่อยเนาะพ่ออันนี้ไปเลยอ่ะมองยี่เล็กๆหน่อยเลยเป็นช่วยไม่ได้ไม่รู้สิมองยี่ไปบ้านน้าป้าเนี่ยน้าต้องมัว เรียกข้าราชการเนี่ยก็ไม่เชื่อว่าจะแต่งงานอะไรมาทำเนี่ยแต่ยังไม่ได้ทำอะไรเลยเฮ้ยท่านเป็นอาม่าบารีเองไม่รู้พี่จะทำอะไรอย่างนั้นหรือยังตั้งใจทำอะไรเนี่ยฮะยังไงลูกศิษย์ยังไงก็รู้อย่างนี้ตัวเดียวพี่พ่อเนี่ยมูลาตรีเฮ้ยท่านว่าไงจงยี่เห็นเลยเฮ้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 
Well, people, why are you with your lift door? People, why are you letting them in need to know? The media and London. Fortune of the consuming the ambus. Hatiba. Being in the same. The media yenema. Black to Kanzani are in Suran. A meeting my egg way. The media yuri. Jupiter. Major Suja. The tea did you eject it? Shall we go? The
อมีเนี่ยป่าวนี่คุยดอซิสอ่ะเมียคุยมาดีมั้ยเป็ดนะชีบอยตะบี้เปียวป่ะตะบี้วินตาลนาบ่าววินเว่จิอืมตะบี้ตาลนาบ่าววินเนี่ยเฮาล่ะ โอเคพี่เจอมันผิดเลยลูกก็เลยตะมีมันนี่เจอเดี๋ยวเราอัดทุกข์ไปอยู่เดี๋ยวเข้าหน้าไปก่อนไปคุยดีกว่าตะมีจะเริ่มจบเซตอัพไปเปลี่ยนเลยสวยเลยตะมีจะเซตอัพไปพีซีไปไปกู ดาบครูดาบครูเฮ้ยดิลูเตียอัตุยอัมบาบาลีอาซาดีเดวาเซกเนียมยูกาชีโบอาชิเคดิจองรีเตียนเนียนเตียน ทวีโยกีก็တော့လीพยามาตุนยาตัดရှင်းလုံးเนี่ยမမြင်ဘူးလားမသိတတွဲဟိုထွဲတီထွဲတဲ့ရစ်တစာပါစက်ကြဟင်ဒီယောဟီမာနေရာကျွန်ုပ်ကိုရဟန်းနာမှာစီနှုတ်ဖြင့်စောကားမြတ်တဲ့ဒီအဖြစ်ကြောင့်ဘဝတန်ရာဆက်ဆက် Thank you.
ဟာဘုံအတိတ်ဘဝရဟန်းတာမှာရဟန်းတာမှာမသိတဲ့နှုတ်ဝစီပြစ်တစံပြမခဲ့မိတဲ့ကျိုးချဘဝတည်ရပြစ်တစံကဘေးဆက်နေကြရတာပါဗျာ Thanks ငါ့ဘယ်လိုလဲဘုံနှုတ်မဆောင်ကြည့်တယ်လောက်ခနဲ့ပြောလိုက်နေဘွာပေါင်းတရာပြန်သာမှဘွာနေဝက်ခိုင်အမ်းမပါလေးရဲ့အကြောင်းဒကမာလေးတည်နော်လောဘီကြွယ်လဲအကျိုးမရှိလောဘုတရားအတွက်လဲအကျိုးမရှိတယ်စကားပြောဘုမပြောရဘူးဟွကိုယ်အတွက်အကျိုးရှိတယ်သူတစ်ပါးအကျိုးရှိတဲ့စကားကိုလည်းမပြောရဘူးကိုယ်အတွက်လဲအကျိုးမရှိ သူတို့ဘာအတွက်လဲအကျိုးမရှိဆိုတဲ့ကားပြောတော့ပို့ပြီးတော့မပြောသေးဘူး။ဘေးကိုယ်တို့လည်းအကျိုးရှိမယ်။သူတို့ဘာအတွက်လဲအကျိုးရှိမယ်ဆိုတဲ့စကားပြောတာ။ပြောသေးလားဘောတမီး။မိနာလဲပါဗျာ။တမီးနောင်တော်လေးရအောင်။နောက်ပို့။တမီးသူများတင်းရှင်းလို့မပြောတော့။ စကားကိုလည်းလည်းလို့စပဲမပြောတော့ပါဘူးပါရှက်ွက်တဲ့ရလူတွေကိုလည်းကြည်နောက်တပိနိုင်ပြီးတောင်းလာအမအမကိုတည်ပြီးအမှန်ကိုပြင်တာမင်္ဂလာတရားပဲအဲ့ကွအေးတနည်းခုအမြင်မှန်ရတာအပဝန်တော်ပါလေအရှင်ဘုရားတပိတော်ခရောခဲ့ရစီ